နေလာမေးတယ်အကိုမမြင်လို့ပါနော် sorry ပါညီလေးနော်ဂျိုးလေးဆိုတော့အဆိုးတော့ဂျိုးလေးလားဒါမှမဟုတ်ရင်တစ်ပင်ခေါင်းကြတဲ့ဂျိုးလေးလားတူနာဘူမိတထုံသားလေးတွေဟာမိုက်တယ်ကွာအကောက်နာမည်ကစာမစာကပ်ဘူးလို့ပြန်မိလားမပြန်ပါဘူးလို့ကပ်ဘူးအင်ကြီးကျွန်းနဲ့ကျွန်တော်နောက်မှာရှိနေပါတယ်နော်ကပ်ဘူးကတော့အိမ်ကွင်းအဝေးကွင်းကျွန်တော်တို့နှစ်ကွင်းလုံးကိုတော့ရွရွချွံ့ချွံ့အောင်ပွဲခံသွားခဲ့ပြီနော်ကျွန်တော်တို့ကိုမင်းသားကြီးကန်နေပိုက်တိုးသွားတဲ့တော့1လက်ပါကိုမင်းသားကြီးပွဲလာအကိုတယ်ဟုတ်ကဲ့ပါကျွန်တော်ကပ်ပရှင်ရေးထားပါတယ်လက်ပြဒီရရှိပါတယ်အောင်မိုင်ครับဟိုက2ယောက်လုံဟွာလို့ကဲဝေးသွားတဲ့တော့ကိုအောင်ကမော်လမြိုင်ကိုအောင်လားတဲ့မဟုတ်ပါဘူးပြကျွန်တော်ထိုင်းနိုင်ငံကိုအောင်ပါနော်မော်လမြိုင်ကိုအောင်မဟုတ်ပါဘူးလှိုင်းတာရအောင်ပါတဲ့ဒီဘက်ကတော့လှိုင်းတာအောင်ဟိုဘက်ကကျွန်တော်တို့ထိုင်းနိုင်ငံကကိုအောင်ပါနော်ကျွန်တော်တို့ကိုအောင်က2ယောက်ဖြစ်နေပါတယ်မော်လမြိုင်ကိုအောင်မဟုတ်ပါဘူးပြနော်ဟိုဘက်ဘာကြီးအောင်လားအော်ဟိုဘက်ဘာကြီးအောင်တဲ့ကျွန်တော်ဘာကြီးအောင်ညာတလုံးလဲမလုံနဲ့နော်မေးရင်ကနေအောင်ပါနေကိုမင်းသားကြီးကိုရင်ကားစီးပါတယ်ဟုတ်ပါတယ်ကျွန်တော်ကတော့ကိုရင်နေရောလေသူတို့ကမခေါ်ရိမနဲ့ဆယ်ရှစ်သွားပြီးလို့မရအောင်5000တော့5000ရပြီတဲ့ဗျာယူလိုက်ပြီနော်ကျွန်တော်တို့မိုက်တယ်ဗျာနော်ကိုရင်ကတော့ကြီးတွေကကြိုက်ရလန်းကတက်မိုက်ရလန်းကထွက်ဆိုသလိုပါပဲကဲမာသွားခဲ့ပြီဗျာကိုမင်းသားကြီးကန်ခွဲတယ်ပြန်မိထားသေးတယ်ပါသွားပြန်ပြီနော်ဟိုအောင်တင်လာတယ်ဝေးဝေးပါလေဟိုကဘာကြီးအောင်ချင်းထောင်တဲ့နေရာမှာအရန်ကိုတူနေတဲ့အတွက်ကကိုမင်းသားကြီးကန်တဲ့နေရာမှာတော့ကျွန်တော်တို့ဝေးသွားခဲ့ပါတယ်ချင်းကတော့တော့နေနေရောကန်မရဘူးထူရပြီကဲကိုလုံးဒီမှာပဲတမပေါက်သွားတဲ့အတွက်2လက်ပါ2လက်ပါဟာကဲထီကုန်ပြီညီကုန်ပြီညာဆယ်ရှစ်စုမင်းသားကြီးကဲလက်တူပါအေးညီလေးနော်ဟာဆယ်ရှစ်နော်ကိုတရားထိုင်ကိုတရားထိုင်ဆိုရဲတော့ဆိုင်မဆိုရဲတော့မရရဘူးကြီးဟယ်လိုမဆဲပြီးတော့เนาะမဆဲပြီးတော့โอเคတခါပြောတာเนาะဆဲမဆိုရဲပြီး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 စာပေပေါက်သွားခဲ့တဲ့အတွက် 1-2 ပါဒီစားထိုင်ရအောင်လို့ဒီလိုပွဲရတယ်ဆယ်ရှစ်5000လောက်ရှိတယ်ဆယ်ရှစ်ဆယ်ရှစ်အတောင်ယူပြီးပါရေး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 ကဲဘေးကြီးတော့ထီကုန်ညီကုန်ပြီကြာရတယ်လေညီလေးခုပွဲဘယ်ရယူလဲမှာကိုရန်ကုန်လို့ဆယ်ရှစ်ပေးထားတယ်ညီရမညီဒူးဒူးပါဆယ်ရှစ်ပါဆယ်ရှစ်ပါနော်အဲ့ညီလေးယူဖို့လားဒီဟွာကိုရံကောင်ကဆယ်ရှစ်ပေးထားတယ်ဘယ်လောက်ယူပေးရမလဲကန်းကြီးကိုပကင်းဆယ်ရှစ်ပေးတယ်ဟုတ်ဆယ်ရှစ်ရတယ်ကိုကြီးဒီမှာကျွန်တော်အလီမေးလိုက်အောင်မနော်5000 5000 4000ဟုတ်တယ်လေဆယ်ရှစ်ဆိုတော့ကိုကြီး5လီရတယ်နော်ကိုရံကောင်5လီရတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်း18ပြဟုတ်ကဲ့ပါဟုတ်ကဲ့ပါညီလေး18 5လီရပြီနော်ညီလေးရှုံးရင်အမှ800ပေါ့နိုင်ရင်တော့1000ပြည့်နော်အဲ့တော့5လီရပြီ18တရားလီကြီးတို့ပြောတာကအင်းလီကြီးတို့ပြောတာမှန်ပါကြတော့ဝေးဝေးဝေးရဟန်းပြန်လာလို့ရပါတယ်။ဒါရမှာမဟုတ်ဘူး။ဒီဝါကြောင့်ပါရောက်နေတယ်။ဒီနေ့တော့ဟဲ့တယ်။ဘာလဲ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 ။
အဲဟိုဘက်ပေးလိုက်ပြီညီရောက်တင်လာမှာဘာကြီးအောင်လဲကန်ထားတယ်ကောင်းပါတယ်ပေးအယူမှာသူတလာပါတော့ညီလေးဟုတ်ကဲ့ပါနောက်ပွဲတွေရှိပါသေးတယ်နော်เออทีนี้ไม่รู้ทีนี้มิสต่ายไหนเนาะมิสต่ายไหนเนาะไม่รู้ซ้อมิสต่ายไหนโอเคเดี๋ยวมาเผาเลย31ล่ะบาจีออกมาตีนทานะโกมินทาไอ้กั่นเนี่ยอ๋อๆมีทัวบีแกต่ายเบรีด้วยเซนทัวละโกยังกงกวินล่ะแหละไม่หอบป่าวเปียด่าก็เจอมหาชัยกิโลสิส่องกวินมาကိုရံကုန်ကွင်းကပြီးခဲ့တဲ့ပိတ်ရက်ကခတ်သွားတာပါနော်ကိုရံတော့ကျွန်တော်တို့ထိသွားပြီညှိသွားပြီနော်ကျွန်တော်တို့ကဲဆင်ထွက်သွားပြန်ပြီဗျာနော်2 3ပါကိုမင်းသားစပစ်ကလည်းကရင်လေးစီမှာပဲဆင်ထွက်သွားခဲ့တယ်နောက်ထပ်18ရှိပါသေးတယ်ဗျာနော်3 4မှာ18ရှိပါသေးတယ်ဒူဒါကောင်းပါတယ်เออๆนี่กูอ่ะตุตตรุบักก็ไปจี้ดิด่าถั่วนี่ดิแกเราโกเมนทาอีบักอยู่จีนเนี่ยญีโกดิเสร็จตวยล่ะบาเนาะตุตตรุบักก็18ไปท้าบาเลยเปียเอ้ยฮัลโหลญีเลยควายเนาะเอ้ยเซ็นปี้เลยญีอยู่โกล่ะ18ไปท้าเลยตุตตรุบักจี้เนี่ยญีวายเลยกวินเนี่ยมากว่ามะเนอูญีวายอ๋อเอ้ย18ตลีเนาะย่าได้ย่าได้ญีมาแล้วดูดิเนี่ยตัวเล็กอยู่บ่ล่ะ18ตลีชื่อดิตัวเล็กอยู่มาล่ะ18ตลีเออๆ18ชื่อได้แล้วโหยเอามาตุไปนะ18ชื่อได้แล้วโหยเอ้ยฮัลโหลญีฮัลโหลล่ะลงไล่เนาะ2ลีล่ะโอเคโอเคโอเคเอ้2ลีอ่ะโอเคโอเคนี่เอาบังเงินนะเนี่ยไม่มาเอ้ยญาติญาติมา6เฮ้ยน้องแน่ๆนะครับพอแล้วทีนะทีนะยอกได้แต่มากว่าตะลงมาป่าวูโลฮาเฮ้ฮาเฮ้เล่นมีออกฮาเฮ้ฮาเฮ้6ได้จ้องนี่มาล่ะ6ได้จ้องนี่ใจเย็นกูลงไม่ถูกตายยิงเอามางับพี่โอยเอามางับพี่โอยไอ้มันก็พี่นะไล่เสียเนี่ยเอาจบไปเอาจบไปเนี่ยกระแมยังไม่รู้ว่าถอดนี่ไล่เสียเนี่ยไม่ไหวเนี่ยฉี่ได้นี่เอ้ยมาเอ้ยยมมาตัวลิอยู่ตัวแล้วนี่ดิเช็ดตองไปมั้ยตัวตะลีอ่ะเนาะตะลีตองไม่อยู่นะครับมาเอาบ่เนี่ยบ่เชิญมั้ยเนาะเชิญมั้ยพี่โอยอ่ะชี้ตะลีหมะไปมะล่ะเนี่ยเมย์กะยิงเลยกะยิงเลยมาหมองดวนเนี่ยอ๋อญีเลียวมา3รอบอยู่โลเด้ตรุ3รอบอยู่โลเด้เนาะนาวถ้าตัดลามาโกไปเม18ไปได้โลเจ๋อเลยจ้ะ18ไปได้เนาะเราที่บักก็เนาะแกกินเลยมาเดินหน้าเด้ตู่ตะบัดตัวเด้ลละปะปะบาเว้เนาะจ้ะเราญีเลียวเอเซ่ญีเลียวเอเซ่อันนี้ญีเลียว18โกไปขึ้นมาเนาะแกตู่ตะซับไปมาโอบักเชียวผุ่ชาไล่บีกะยินเล่มาเดินไล่พี่ตุตะมีตัวเปลี่ยนมีอ๋อๆเดินได้ตุตะเปลี่ยนมีได้บายอ๋อล้วนเซนตัวเก๋บีจ้าเนาะแกโพตุบาอ่ําก็เนาะจรเราโพตุบาโพตุบาจ้ะแกเราตูตาก็อาไฟดิเราต้องๆพี่แล้วอู้รอดูหน่าနေပါတယ်เนาะเราต้องไปนะเมมาเปียกว่าเมยแล้วแกเราตูตาซับไปเปียโพตูบาเนาะโพทาพี่ไลน์เนี่ยโกบาจี้เอามาနေละเนี่ยโกมินทาอีพวงอะไรกันก้องมาเลยเปียเนาะเรา
သူဖို့ပါဝင်ရတော့တကယ်ကိုညှိသွားပြီစပွန်သားတွေချင်းချင်းလည်းညှိသွားတယ်เนาะကျွန်တော်ဒီဘွဲ့ကိုမင်းသားကြီးစပစ်ပါသူဖို့ပါသူဘာကိမရှိတော့မတူတော့ဘူးလည်းလုံးချပေးတယ်အောင်အောင်ရောင်းတင်ထားသေးတယ်သူတာကောင်းပါနဲ့။ဘာကြည့်အောင်မိသွားပြီ။ကိုမင်းသားကြီးကောင်းနဲ့တိုက်တယ်။ကောင်းပါတယ်။3 4ပါ3 4ပါ။ကစားသမားတွေကနိုင်ရင်ဘယ်လိုရလဲတဲ့စပွန်ဆာနဲ့အဲ့ဒါတော့ကျွန်တော်မသိဘူးဗျကျွန်တော်မှလည်းကစားသမားမရှိသေးဘူးအပိုင်ပွဲလေးတစ်ပွဲလောက်ပါကိုကြီး။ကဲမင်းသားစပစ်ပေါက်သွားပြီလားသူတစီမှာပဲဖိုးအောပါဖိုးအောပါနော်ကျွန်တော်ကေတန်းကိုခေါ်ထားတယ်ဗျကိုမင်းသားကြီးတို့ညာကကေတန်းပြေးလိုက်ဆေခွန်ပေးလားကိုကြီးတဲ့ညီလေးအမတ်တူဆိုတော့မပေးတော့ဦးညီလေးရယ်နော်ဆေခွန်ကတော့ตุ๊ดใหญ่นี่บาล่ะเด้ห่มเก๋บาอำ่ตู่ตั้วพี่เนาะกะยินเล่มาตีนไล่พี่ตุ๊ดก้องมาเด้กะยินเล่ซ่อดาจ่ายเด้ห่มเก๋บาอะยินป่วยนี่สู่ป่วยสู่ดาเด้ห่มเก๋บาเนาะไอ้บาขะเปี่ยวไปดูโอ้ยอมละไอ้ขะเปี่ยวไปดูเอ้ยอยู่บาဘောပါနော်မကတော့ဘောပါတော့ပကင်ကြီးတော့အာမေဘယ်လိုမလာရဟောမလာဘူးသူကြီးကဲဖိုက်ဖိုးပါကဲဆယ်ရှစ်ပြန်ထွက်သွားပြန်ပြီဗျသိန်းတော်ကြီးဆယ်ရှစ်ထွက်တယ်နော်အခုဘယ်နိုင်ငံမှာလဲလေဝဲညီလေးမင်္ဂလာပါတော့အလုတ်သွားတာလားလေဝဲကြီးအလုတ်အိုဒီရှိတို့လားဒီနေ့အောင်အောင်စပီးပိုက်ဒိုသွားခဲ့တယ်ဗျာနော်ပိုက်ဒိုပါဝိရပိုက်ဒိုရာမျိုးမတမျိုးကဲကိုမင်းသားကြီးစပင်ပါအဲပိုက်ဒိုသွားခဲ့တယ်တော့ fight four ပါတဝဲမင်းဟိုတီရှူးယူမလားဟုတ်ရင်းနေပါလေပူပြီးဒါချွေးပြန့်နေလားနှစ်ယောက်ပါဘောဟာဒီဖြစ်ပြန့်နေအောင်အများကြီးလောင်းတဲ့လူတွေကမပြောအောင်ပိုက်ဒိုခရင်လေးမိသွားပြီသူတာပြန်ဆယ်ထားတဲ့ကန်တဲ့ဘကင်ကိုမင်းသားကြီးကြံနေအောင်ပါနဲ့အလုတ်ဆင်းနေရတာကိုအောင်ခြေတလုံးကဟုတ်ကဲ့ပါเนาะဟုတ်ပါတယ်ကျွန်တော်မချမ်းမလာနဲ့ဗောဟုတ်ပြီကိုယ်ကကြောက်လာကြမလို့ဒီမှာလည်းကျွန်တော်ပဲနေကျွန်တော်နေပြီးစုံစုံဟုတ်ပါတယ်ဆက်ပြီးပြန်လာတာဘာမှမချမ်းမလာအစီတောင်ဟုတ်โอเคโอเคโอเคဘုန်းဖိုင်တော့ခဏစီးတော့ဘောင်းမရောက်ခင်းတော့နိုင်ကျွန်တော်ကြော်အကြီးဖောင်းဆိုင်ဦးလေးကိုရေးခွေးများကစားသမားဟုတ်ဟောကဲ DD နားလဲလားဟုတ်ကဲ့ပါကျွန်တော်အဲ့ဟာကသူကသဘောသာမရမှာမဟုတ်ပြရပါတယ်နော် Facebook ကပေးတယ်ရပါတယ်သူမနေဦးရတယ်ဟုတ်ပါလေတော်တော့မနေနိုင်ပါဘူးကျွန်တော်အောက်ကပဲသူပါလားကဲစပွန်ဆာလေးချင်းတော့ညိနေပြီဗျာအရင်လေးတင်လိုက်ပြီးသူတာကောင်းပါနဲ့ဘုနာကြည့်နေတာပေါ့ကဲကရင်လေးကတော့အတန်နေပေးပြီးတော့လာပြီဗျာနော်ဖျောက်တော့ဖျောက်အတန်နေတဲ့နေတယ်နော်အောင်အောင်စပစ်ထိုးမယ်ဗျာနော်ခိုးထားပြီဘာကြည့်အောင်မိသွားပြီမတင်ထားနေကိုမင်းသားကြီးကောင်းပါလားမနေမကောင်းပါဘူးတော်သေးတာဗျာလို့ရက်ဆက်ပါတယ်လို့တော်သေးတာလို့ကျွန်တော်ဖုံက USA ကဝယ်လာတော့ပါ။ဝယ်ကြလာတော့လက်ပြပုံမှန်တော့အရာမယွန်းနဲ့ဟာ။ပြောလိုက်ပြန်ပြောလိုက်ပြန်။အေးပြောလိုက်ဟာ။ကဲထိုးထားပြီ။သူတချပေးနာနဲ့။ကရင်လေးမာနေနာနဲ့သူတ။ကဲမိမိသွားပြန်ပြီ။ကိုမင်းသားကြီးကန်နေ။ကောင်းပါတယ်ဗျာ။နော်ကျွန်တော်။ကဲမင်္ဂလာ5 over ။
သုံးတော့မယ်ဘိုက်ပူပူနဲ့ကိုချင်းဝင်းအောင်တော့မလာပါဘူးခင်ဗျာเนาะကျွန်တော်ကိုချင်းဝင်းအောင်အလုပ်တွေကြိုးစားနေပါတယ်เนาะဟေးအောင်ချပေးလိုက်တဲ့ကရင်လေးမနေနိုင်ပြီသူတာကောင်းပါတယ်ကိုရန်ကောင်ကတော့ကကြီးပွဲမှာခိုင်သွားပြီ။ဟုတ်ကဲ့ပါ။ဆယ်ရှိယူမယ်တလီတဲ့။ပွဲနေရပါတော့ပွား။ဆယ်ရှိပေးသေးတယ်တဲ့နော်ညီလေးကို။ဟေး!ရှင်းလုံးဝင်သွားရ။ဟေး!ဟေး!အဲ့လိုဆယ်ရှိပေးသေးလား။ရှင်းလုံးဝင်သွားရ။ဘာကြည့်အောင်ညာလဲ။ဒီမှာလည်းပေးနေလို့။တော်တော်ဆိုတော့မိုက်ထိုးဆောင်ပြီးတော့လောက်လာ။ရန်ကောင်ကဘူးရနေလေရန်ကောင်က။ဟုတ်ရတယ်ကိုကြီးအဲ့ဒါခဏလေးတော့ဟိုဒီအမအရင်တမက်လားနှစ်မက်လားကွာဝါဟလားကွာဝါသေးနော်နောက်မှပြန်ယူလိုက်အောင်တူတာဆိုမရသေးဘူးညီ။ဟဲ့။အာ။ဟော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 ။အေးညီလေးလောလောဆယ်ဟောမလုပ်သေးဘူးနော်ညီလေးမရသေးဘူး။အမတ်ပြန်ကွာွားလို့။ဟုတ်ကဲ့ပေါ်ဒီဟုတ်ကဲ့ပေါ်ဒီအမတ်အမတ်ကွာနေလို့။ဟာပိုက်တော့လားပိုက်တော့လားပိုက်တော့ရေဝေး။ဟဲ့။ဟမ်ပါတော့ဟောင်းပါတယ်ဟမ်နေုံညီလေးအမတ်กว่าနေလို့အကောင်းကြောပါပါခင်တော့ဆယ်ရှစ်ထပ်ပေးထားတယ်ဗျာเนาะကိုရန်ကုန်အဖွဲရနေပြီเนาะကလူကကိုရန်ကုန်သူကစားမားကိုကာဝဲတာလေးစားဖို့ကောင်းပါတယ်တဲ့ကိုရန်ကုန်ကိုရန်အောက်ကောင်ကိုလုံးကကြောက်ကြောက်ဆွာပေးနေတာဟုတ်တယ်ဗျာเนาะကိုရန်တော့ကိုဘကเออพะยาเอ้โกลงดีมาเว้ยทับปอกทวาเนี่ยมีเปียไอ้เชิงทวาแกพี่เนาะจรเราโกลงไม่เอาหรอกฮะโกไปเจมาลงมาละเออเปียก็ได้น้องหน่อยเลยแกด่าเรากุมินทาอีจรเราดีปวยจ่ายอ่ะวะอเกยผิดปุบิลีอ่ะไหนทวาแกยินเนาะตุตาโดบ่าไหนทวาไป5ใบ2เนี่ยเปลี่ยนคัดไปได้มั้ยเปียวเลยเปียเนาะจรเราวยก็တော့ผิดไม่ผิดสัวတော့จรสร้างជីอ่ะมั้ยไล่ไปล้วนนี่เดมขัดพูล่ะโหลเดมขัดเตบูโหลสินญิตะเวรโหลเลยป่าเรงชื่อมาแกเจอเราไอ้ไฟบาอำแมกอ่ะเนาะอ๋ออ๋อซะไปเปียโหทาเนวีตวานะตัวไฟไอ้บาแกเจอเราด่าတော့ကိုမင်းသားကြီးစပစ်ပြန်နော်ထိုးထားပြီသူတာတလုံးချပေးတယ်ကရင်လေးမပေးထားတယ်သူတာဘောင်းလုံးပါတယ်ဗျာဘွားလည်းနော်ကဲဒီဘက်ကတော့ကျွန်တော်ကျောနံပါတ်69ဝစ်စင်ထားတာတော့ဒါတစ်ချိန်ကဖကြီးအောင်ပဲဖြစ်ပါတယ်ကိုလုံးလည်းပြည့်ပါတယ်တစ်ဖက်နဲ့တစ်ဖက်မရိုင်းမင်းနဲ့နားလားဟုတ်ကဲ့ပါမရိုင်းပါဘူးเนาะတစ်ဖက်နဲ့တစ်ဖက်ကနေအစဉ်ပြေအောင်ညှိကြတာပဲရှိတယ်။ဘာကြီးအောင်မနေနာနဲ့ကိုမင်းသားကြီးကောင်းပါနဲ့။ထိုးထားတယ်ကရင်လေး။အောင်အောင်မနေနာနဲ့သူတာဘက်ပြီ။ကောင်းပါရဲ့အမတ်ကတော့ကျွန်တော်8 5ပဲဗျာနော်ဟုတ်ပါတယ်ဗျမွေးရတော့နည်းနည်းလေးစူသွားတာပေါ့နော်ဝင်းနိုင်မှာပြုတ်ပြုတ်လေးသွားရပါပြီပါရင်ပါတာစီဟုတ်စီဟုတ်တယ်ပြုတ်ပြုတ်လေးမသွားရင်တိတ်ဆိတ်ကျွန်တော်မြင်လားဟဲ့ဘာကြီးအောင်မတင်နိုင်လဲကိုမင်းသားကြီးကောင်းပါရဲ့တဝဲဆိုတာကအရက်သမားကိုပြောတာလားတဲ့ဟုတ်တယ်ညီအခုကအာစီပါဖတ်နေပြီနော်ကျွန်တော်တို့နောက်တစ်ခါဒီဘက်ကိုမှန်းလို့ဟောတာမှန်မှန်နဲ့မလုပ်ပါနဲ့လို့ဒီဟာလေးတစ်လုံးရှိတာပါမာတင်လာပြီသူတာကောင်းပါတယ်နော်ကျွန်တော်တို့ကဲကျွန်တော်ဟိုဘက်ကရင်လေးကတော့ကျွန်တော်တို့ဂရုံးပြောင်းအောင်မောင်းအပြောတွေအဟောနေနေပြန်နော်ကျွန်တော်တို့တက်ပြီလားတက်ပြီအော်သူခေါ်ရမလို့ဒီသမားကြပါရော။တရားညွှန်တော်တာအသာလောက်ပါ။ဖိုးကြီးတွေနဲ့ကလေးတွေခတ်နေတာ။ဟုတ်ကဲ့ပါ။
အောင်အောင်ထိုးထားပြီးဝေးသွားပြန်ပြီဗျာနော်ကဲဒီဘက်ကလည်းကျွန်တော်တို့အဖိုးကြီးတွေဆိုပေမဲ့ short တွက်ရင်တော့ရောတွက်ခံရမယ်ဗျာနော်ကျွန်တော်တို့ဘယ်အဖိုးကြီးရမှာ900ပေါ်မှာအတလေးတော့ဟော900ပေါ်မှာ900ပေါ်မှာတစ်ချက်ဒီနှစ်ချက်ဒီအသက်ကြီးလဲမပြည့်စည်ဆိုတာဒါမျိုးပြောတာနော်ကိုမင်းသားကြီးစာပေပေါက်သွားတဲ့တော့ဆစ်ကျင်းကြိုင်နေပြီ။အားလုံးကြောက်ပြီ။စစ်အိပ်ပါနော်ကျွန်တော်စစ်နိုင်လားစစ်အိပ်။စစ်အိပ်ပါနော်။အေးမကြီးလဲ။ဒီဘက်တော့မှပဲ။ဒီဘက်ကြည့်ရတော့မှ။ဒီဘက်တော့မှပဲ။ဒီဘက်ကြည့်ရတော့မှ။ပြင်လေးမိသွားတယ်။မာတင်လိုက်ပြီသူတ။ကောင်းပါလေဘာကြည့်အောင်မိထားပေးမယ်။ချင်းကအနေငယ်များဝေးသွားတဲ့တော့ရာလက်အဖြေကမလှပခဲ့ပါဘူး။โอเคပါစီကံရှိပါစီကံရှိပါချစ်စွာသောပရိသတ်တွေလည်းစီကံရှိပေပါကျွန်တော်တို့မြန်မာပြည်သားတွေเนาะကျွန်တော်မြန်မာပြည်သားတွေအများဆုံးလာရောက်ကြည့်တဲ့ကြည့်ရှုတဲ့ထိုင်းနိုင်ငံရဲ့ဒါမြန်မာပြည်ကွင်းတိုင်းကွင်းတိုင်းမှာချစ်စွာသောပရိသတ်တွေလည်းစီကံတွေကိုလိုက်နာပေးပါကွင်းရဲ့စီမင်းစီကံလေးတွေကိုဂရုစိုက်ပေးကြပါเนาะကျွန်တော်တို့စီကံဖောက်လို့ထီနံပြောက်ခဲရတဲ့ကျွန်တော်တို့မြန်မာတွေအတွက်ဒါကျွန်တော်တို့เนาะစီကံလေးတွေကိုပြန်လေးလာပြီးတော့စီရင်သုံးသပ်ပေးကြပါကဲမကတော့စစ်အိပ်ပါဂျာနူဟိုလာပြီအောင်အောင်မတင်လိုက်တဲ့ဘတ်သွားပြီကခေါင်းပါလေကပ်ဘလူးထားတာကိုယ်ရေးကပ်ဘလူးရဘယ်ရေးလာတော့ပါကြီးအောင်ကလည်းကောင်းတယ်နော်တဲ့ဟုတ်ကဲ့ပါနော်ကျွန်တော်ဒါချင်းနဲ့အနေငယ်ဒါဝေးကွာနေတာဖြစ်ပါတယ်နော်အာဘက်တနေတော့ဆန်းဝင်ဘယ်ဝါလဲမှာယူပြီးဆိုပြောတာဘလုံးဘုံကိုလုံးကြီးကိုဘောဆန်းကြီးကိုကြီးလာဆိုင်လိုက်ကြည့်အောင်အောင်ထိုးထားပြီတဲ့လားကျွန်တော်ပြောရတယ်လားကိုမင်းသားကြီးကဲချင်းလုံးကတိုင်အပြင်ဘက်ကနေထွက်သွားတဲ့အတွက်ဟောဘကရင်လေးကတော့ဒါဒါစိတ်သက်စစ်စင်ရေးနဲ့ပြောင်းသလိုလောင်သလိုနဲ့ချင်းလုံးကိုပိုင်ပိုင်နဲ့ဖမ်းထားတာပဲဖြစ်ပါတယ်ဒါတော့ကိုဟုတ်တယ်လို့ပြောတာ။အေး။နိုင်တဲ့လူကိုမထိုးနဲ့စားတယ်။ဟုတ်ကဲ့ပါ။အဲ့ဒီမန့်ကြီးကလည်းနော်။အော်ပြီးတော့မဖက်ရဲလာအောင်နော်ကျွန်တော်တို့။ကိုနိုင်ဟုတ်ကဲ့ပါနော်။ကျင်းနေဟာဝင်နိုင်နော်တထူခင်အမတ်ကတော့ကျွန်တော်90ပဲဗျပကင်းကြီးရေကိုအောင်ကမော်လမြိုင်ကိုအောင်လာတယ်မဟုတ်ပါဘူးဗျနော်ကိုအောင်ကကျွန်တော်ထိုင်းနိုင်ငံကတစ်ချိန်တော့ထိုင်းနိုင်ငံမှာဒါကိုအောင်တို့အုပ်ဆိုးရင်ရုပ်ကစိုးတော်ဖယ်ထားတာနော်ဒါလက်ရှိကတော့အသက်အရွယ်ကချင်းရလဲမကစားတော့တာပါရောနော်ကျွန်တော်တို့အဲ့တော့ကဖာကြီးအောင်ပါနော်ကျွန်တော်တို့ကိုလုံကရှမ်းလာတဲ့မဟုတ်ပြကျွန်တော်တို့မွန်ပမာဖြစ်လောက်တယ်နော်ကရင်လားမသိဘူးဟုတ်လားမွန်ပါလားမွန်ကိုလုံကမွန်ပမာပါရှမ်းမဟုတ်ပါဘူးနော်ကျွန်တော်တို့ထိုးထားပြန်ပြီဘာကြီးအောင်မတင်ထားနဲ့ကိုမင်းသားကြီးကောင်းပါတယ်ကိုမင်းသားရတော့ဟိုဘက်ကဒုံးလေးအဲဟိုဘာလဲကရင်လေးကိုတော့လက်ညိုးငေါငေါထိုးပြီးတော့ဟိုဘက်ကထိုးလေးစနောက်သွားခဲ့ပြီဗျာစောင်းလေးမောင်းကြီးထိုးပါတဲ့ဆောင်းလေးဘုန်းကြီးတော်ပါတဲ့ကဲကျွန်တော်သူတာတို့ဘက်ကခောက်ချိုးပေးထားပါတယ်တဲ့เนาะကျွန်တော်တို့ကိုမင်းသားကြီးထိုးထားပြီကဲကျွန်တော်တို့ကိုမင်းသားကြီးစားပြီးဝေးသွားတဲ့အတွက်ကျွန်တော်တို့လက်စစ်ပါဒီကဲကြီးညောင်ထိုးထားပြီးကိုလုံးတစ်လုံးချပေးလိုက်တဲ့ဘာကြီးအောင်မတင်လိုက်ပြီကိုမင်းသားကြီးအောင်မိသွားပြန်ပြီဗျသူတာကဲကောင်းပါနဲ့11စစ်ပါနော်ကျွန်တော်တို့ဟုတ်တယ်ဗျဘာကြီးအောင်ညာသလိုလဲမလုံနေတော့မေးရဲ့ဖရမစီဖရစီကလည်းကိုကိုမင်းသားကြီးဘက်ကတအားနေနေဟုတ်ကဲ့ပါဒီပွဲကတော့ကိုလုံးသူကိုယ်တိုင်ပဲချင်းဆက်ခဲ့တဲ့ပွဲဗျဘာကြီးအောင်
ကဲဘာကြီးအောင်ရဲ့တင်ကြီးကလွဲချော်သွားခဲ့တဲ့အတွက်တွဲစစ်ပါတိုင်းသမားကိုပကင်ပွဲတွေကြည့်ကြင်ပါတယ်လို့မလုပ်ပါနဲ့လို့ဒါပဲတိုင်းွက်လေးအများကြီးကြည့်လိုက်ပါလေကစုံကင်းလေးမျက်နှာငယ်နေရလို့ပါမစော့သေးပါဘူးကိုပကင်းကြားရဆနာမားကိုပကင်းနားမှာကတ်လိုက်လို့သူ့အတန်နဲ့မင်းလဲဟုတ်လားကဲကျွန်တော်တဲပွဲ၄ပွဲလို့ဒါရိုးရိုးချွန်ချွန်နဲ့အနိုင်ယူသွားတော့မှကျွန်တော်ကတ်ဘလူးပဲဖြစ်ပါတယ်နော်ဒါတဲပွဲတွေ၄ပွဲနိုင်ပြီမဲ့သူ့မှာအင်ကြီးတောင်ဝစ်စရာမရှိပါဘူးခင်ဗျလက်ရှိအနေထားကတော့နော်ကျွန်တော်ကဲချစ်တော်ပရိသတ်ကြီးချင်းပွဲဘက်ကိုပဲပြန်တစ်ချက်မျက်နှာမူပေးကြပါနော်ရပုံနေရရင်ရရင်နဲ့ကြာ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 တော့ပရိသတ်ကြာမှာအင်ကြီးတွေပါကြွက်ကုန်တာကဲဒီဘက်ကိုလုံကတော့လုံးဝကြွက်ရွာနာပြရွာမုံလီပွေတိုင်းပဲနော်အမတ်နေမိမယ်လုံးဝစိတ်တက်ကမလို့ရှော့မပေးသေးဘူးရဘာကြီးအောင်မနေနာနဲ့ကိုမင်းသားကြီးအောင်အောင်ဆယ်သွားပြီဗျဗတ်တဲ့ချင်းကိုကိုမင်းသားပြန်ဆယ်နာနဲ့ဘာကြီးအောင်မနေနာနဲ့ရေဘာကြီးအောင်ဟောမနေကျန်လားကဲအမှတ်ကတော့စစ်တွဲပါကိုပကင်းနဲ့ကစုံကင်းနေရေလောင်းပြီလားတဲ့ကစုံကင်းကကျွန်တော်မနေ့ကစနေနေ့တိုင်းရေလောင်းထားပါတယ်နော်ကျွန်တော်တို့ကစုံကင်းကလောလောဆယ်စနေနေ့ကပဲရေလောင်းထားပါတယ်တနင်္ဂနွေနေ့ကျတော့ကျွန်တော်အလုပ်မအားလို့အသားတွေဖွေးလာတယ်နော်ကိုကြီးပကင်းလားနောက်တာလို့နော်ကဲမတင်ထားတယ်ကောင်းပါတယ်ကိုမင်းသားကြီးဟုတ်တယ်ညီလေးခါတိုင်းသုံးတဲ့အဖက်ကတားမဖွေးလို့နော်ဒီအဖက်ပြောင်းသုံးထားပါတယ်နော်ကွီအာကာဟုတ်ကဲ့မင်္ဂလာပါနှစ်သုံးနဲ့ဘကင်အဖိုက်နဲ့ကပလူးလစ်တင်နဲ့တပွဲလောက်ဆက်ကြည့်ပါဘာတမင်သာလို့ရမဟုတ်ပါမင်းအမရကွာခလိုက်တော့ကိုကြီးအေးဟိုဘက်ကတယောက်မြခုံးဆုတ်သွားတယ်ဗျာနော်ကျွန်တော်တို့ဟိုကရေးတည့်ရကိုကြီးဟိုကပွတ်ထလိုက်မယ်ဆယ်လို့ခေါင်းလုံးတော်ဆိုးနေကိုမင်းသားကြီးကိုမင်းသားကြီးကန်ချင်းကဒါကျွန်တော်တို့ရေတွေကဖြန့်မင်းလို့ဖြန့်မင်းလို့ညံဆန်တဲ့တော့ဟိုဘက်ပြိတ္တတယောက်ကတော့ဒါအမတ်တရားတွေနှစ်ဖူးကအမာယုတ်ကလေးဖြစ်သွားပြီဗျာနော်ဒါနှစ်ဖူးကအမာယုတ်ကလေးကိုမြင်နေတဲ့ကေဝပုံသားတတိယလိုပေါ့နော်ကျွန်တော်တို့အမအမကညာကောင်းကဲကျွန်တော်တွဲစစ်ပါဟောတော့ရေချုံးမှာပြီးပါမယ်အောင်အောင်စပြီဗျခိုးထားပြီကိုလုံမနေထားနေကောင်းပါတယ်သူတာကိုလုံမီသေးတယ်ຢ່າသေးတယ်ဗျကောင်းပါတယ်ကိုမင်းသားကြီးကောင်းလို့ပါနေဗျနော်ကျွန်တော်တို့အခြေနေတဲ့ရောက်နေငဆုပ်ကမေးနေတယ်သူလေးတို့အခြေနေတဲ့ဘီယာဝယ်ထားခိုင်းလိုက်တော့လေထိုးကြွေးထားတယ်ကဲကိုမင်းသားစာပေပိုက်တိုးသွားတဲ့အတွက်ကျွန်တော်တို့ site တစ်မျိုးနဲ့ဟိုဘက်ကအောင်အောင်တို့စာပေချုပ်ပြန်ထိုးရမယ်ဗျာဘယ်တော့မခံနိုင်ဘူးဒါတော့ကျွန်တော်တို့ရင်ကွင်းတစုံမှာတတူးပြည့်နဲ့ကျွန်တော်တို့နော်အမှတ်နိုင်ပေမဲ့ကျွတ်ရွာနော်ကျွန်တော်တို့နေတဲ့ဒါကိုလုံဖြစ်ပါတယ်ကျောင်းနံပါတ်69ဝိစင်ထားတော့ဘာကြီးအောင်ပဲဖြစ်ပါတယ်ရှင်ဘက်မှာကျွန်တော်တို့သိန်းငတ်ပုံတတူကြီးထိုးပြီးတော့ဒါတဖြည်းဖြည်းနဲ့ခိုင်းနိုင်ငံမှာနှွဲ့နှွဲ့လာတာတော့ကျွန်တော်တို့မမမင်းသားကြီးပဲဖြစ်ပါတယ်ကိုလုံမတင်တာနဲ့ဘာကြီးအောင်နဲ့ဒါကိုမင်းသားကြီးကိုမှားပြီးကိုလုံမတင်ပေးလိုက်တယ်ဗျကောင်းပါနဲ့ဖိုက်တာမှပြီးမတင်ပြီးတဲ့လုံးဝနေပြီးတော့သူတားတို့တမတ်ရရှိသွားပြီနော်ကျောင်းအစ်ကိုကကြည့်ကြမလို့ခါးပြဲဦးနာကြီးကိုအောင်ရောက်တာကြာပြီလားတဲ့ညီလေးကိုအောင်ကမော်လမြိုင်ကိုအောင်မဟုတ်တော့ဒါထိုင်းနိုင်ငံကကျွန်တော်တို့ဘာကြီးအောင်ပါနော်ကျွန်တော်တို့တိုက်ကြလို့သူခိုးတယ်အယောင်မလာဘူးတက်မှာနေမှာလာပြောတယ်ကိတ်ကိတ်ကလေးနဲ့မဲမဲလုံးမာတယ်ဟုတ်ပါတယ်လို့ကိုလုံးကိတ်ပါတယ်နော်ကျွန်တော်တို့ကောင်းမဲ့ခုလားပြင်လေးမာတင်လာပြီသူတာမိသေးတယ်ကိုလုံးကိုမင်းသားဖြွားနေနေပိုက်မကြော်ခဲ့ဘူးဗျာနော်ကြိုးစားမှုရဲ့ရလက်ကတော့မလှပါခဲ့ဘူးဗျာနော်ကျွန်တော်တို့အမှတ်ကတော့ဟုတ်စစ်ပါအောင်အောင်ရဲ့စားပြပြန်တော့ကျွန်တော်တို့ဘာကြီးအောင်မိသွားပြီမာတင်ထားနေကိုမင်းသားကြီးကောင်းပါတယ်
ကိုလုံကတကယ်ဝါသနာပင်တော်တယ်ဟုတ်ပါတယ်ဗျကျွန်တော်တို့ဒါဒီလက်ရှိကျွန်တော်တို့ဒါကိုဗစ်ပိုးတွေကျွန်တော်တို့ဒါနော် HIV ပိုးတွေကကုလို့ရတယ်ဗျဒီချင်းလုံးယောဂပိုးကဘာနဲ့မှကုမှုမလွယ်ဘူးဗျအဲ့ဒီပိုးဝင်သွားပြီဆိုတော့ဒါကုဖို့ရဆေးရကုရနှစ်ထိဆေးမရှိသေးပါဘူးနော်ကျွန်တော်တို့ရှိတယ်လေအာသီရောရှေးရမောင်တော်ဝဲဆိုတော့သမူသာနဲ့ကုအာသီရောပါတယ်ဟာကောင်းပါတယ်သူတာစပင်းเนาะကျွန်တော်တို့ပိုက်ကောင်းထောက်ပြီးတော့လိတ်ကြလာတဲ့ချင်းလုံးကတော့ဒါကိုမင်းသားယူနေတော့ဒါရှင်ပြိုင်မင်းကဖင်ထိုင်ကြခဲ့ရတဲ့အလုံးပဲဖြစ်တယ်ဗျကိုမင်းသားကြီးဘာကြီးအောင်မနေနိုင်ကိုမင်းသားကြီးအေးဝေးသွားပြီဗျာเนาะဝေးသွားတော့ပွင့်ရတော့ပြီးဆုံးသွားခဲ့ပါပြီဟုတ်တယ်ပါအောင်ကဲငဆုပ်ရေလို့ရပြီးရဝဲတာငဆုပ်ရေဆုပ်ပြီးရဝဲတာတော့တဲ့မှာတဝဲပြောနေပြီကဲကျွန်တော်ပိုင်9ပြီနှစ်နဲ့ပြန်ချမယ်ဗျာเนาะကျွန်တော်ပိုင်9ပြီနှစ်ပါအားလုံးအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒါဆင်ပြီးတော့အင်းချင်းပါလဲဂိမ်းဝါနာပါတဲ့ညီကိုတွေဝင်ရောက်ကစားလို့ရပါတယ်เนาะယုံကြည်စိတ်ချစွာနဲ့တင်ပြူတော့မမရရဲ့ရင်ဝင်ကတော့အစိုးတော်ကိုပေါ်ဝေးသချင်းလို့ပဲเนาะတကားမရှိဓာတ်မရှိပါဝင်လို့ဝင်ထွက်လို့ထွက်ပါเนาะ Thank you ပါကျေးဇူးများကြီးတင်ပါတယ်เนาะကျွန်တော်တို့ရုပ်ချောသလောက်ဒါသဘောလေးကောင်းပါတယ်လေဘင်းကကြိုးကြီးရတယ်ဒါငှားလာတာဖြစ်ပါလိမ့်မယ်အင်းကဒီမှာငှားမိမထားတာကြီးမှန်ကြီးပါကျေးဇူးဆက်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 ပေါ်ကျေးဇူးပဲဒီညမှာနေပါလားဟာရုပ်ကြောက်ကိုလည်းချတော့ရှင်ရုပ်လာတော့ရကြညပဲစေအောင်မတိုက်အေးတဲ့စင်းလာ